အားလုံးမင်္ဂလာပါကျွန်တော်ကမန္တလေး M3 ဝါဖုန်ပြည်ပြင်တင်တန်းကဖောင်းတာကိုနိုင်လဲမှာလက်ရှိမှာ software hardware တင်ငန်းစာတွေကိုရက်တိုးရက်ရှည်တွေတင်ပြနေပါတယ်မန္တလေးမှာပဲအဲ့တော့ဒီနေ့ကျွန်တော်ပြောမယ့်ကောင်းစဉ်ကဘာလဲဆိုတော့ Android phone တွေရေးထဲမှာဖွက်ထားတဲ့ OEM command တွေရဲ့တခြား modern company တွေရဲ့ဘယ်လိုလိုက်ရှာကြမလဲOEM command เนี่ยพွက်ထားတယ်ဥပမာ Facebook OEM unlock Facebook OEM lock တခြားအဲ့ဒါတွေအပြင် OEM เนี่ยพွက်ထားတဲ့ command เนี่ยအများကြီးရှိတယ်ကျွန်တော်အဲ့ command တွေကိုဘယ်လိုလိုက်ရှာကြမလဲကိုဖုန်းအတွက်သုံးထားတဲ့ command တွေပေါ့ဘယ်လိုလိုက်ရှာမလဲနောက်တစ်ခုက AT command AT command ရဲ့အရှိကောက်က attention ပေါ့ AT plus လို့ပြီးရေးရတာဘယ်မှာမြင်မှုကြမလဲဆိုရင် MTK တွေမှာ AT plusပါလေ IME ရေးတဲ့ command လေးကျွန်တော်မမမီတို့အဲ့ဒါတွေရေးကြတယ်ပြီးတော့ကျတော့ဟိုအရင်တော့ Samsung နေမှာဆို AT command နဲ့ဖုန်းလမ်းခေါ်ပြီးတော့အဲ့အဲ့ဖုန်းခေါ်တွေကနေတစ်ဆင့်ဖုန်းခေါ်လိုက်မယ်ဖုန်းခေါ်လို့ရောက်သွားပြီဆိုအဲ့ကနေမှအဲ call recorder လားဒါမှမဟုတ် contact လားမသိဘူးအဲ့ထဲဝင်ပြီးတော့ FRB ကြော်ခဲ့ကြတယ်ပေါ့ဟုတ်ပြီအဲ့လို command နေကျွန်တော်ဘယ်လိုလိုက်ရှာမလဲလိုက်ရှာကြည့်အောင်အဲ့ဒါတွေလိုက်မရှာသေးခင်အရင်ဆုံးသိထားရမှာကအဲ့ဒီ OEM command တွေကဖုန်းရဲ့ဘယ်ပါတီရှင်းထဲမှာပါတယ်လဲနောက်တစ်ခုက AT command เนี่ยဖုန်းရဲ့ဘယ်ပါတီရှင်းထဲမှာပါတယ်လဲကျွန်တော်တို့သိထားဖို့လိုတယ် OEM command locations ဘယ်မှာရှိတယ်လဲ OEM command เนี่ยဘယ်မှာရှိတယ်လဲ OEM command ဆိုတာ Facebook OEM နောက်မှာရရတဲ့ command တွေပါFacebook OEM blah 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 OEM unlock OEM block တခြား OEM key store ဘာညာတာတွေပေါ့ OEM FRB unlock တို့ပါတော့အဲ့ဒါတွေအများကြီးပဲအဲ့ဒီ command တွေကဘယ်ပါတီရှင်းထဲမှာရှိသလဲနောက်တစ်ခုက AT command AT command location ဘယ်မှာရှိသလဲ AT command ဆိုတာ AT plus ဆိုပြီးတော့ရေးရတဲ့ကောင်းနေသူကကျတော့ AT plus blah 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 ဘယ်လိုရေးရတဲ့ကောင်းနေဒီ command တွေကဘယ်မှာရှိမလဲအရင်ဆုံး Facebook OEM command ဆိုတဲ့အတိုင်းပဲသူကဘယ်ကနေရေးရလဲလို့ Facebook mode ကနေရေးရတယ်။ Facebook mode ကနေရေးရတယ်သူတို့ရေးရမယ့် mode က Facebook mode Facebook mode ဘယ်လိုဝင်ရသလဲဒါကတော့ဝင်လို့ရတဲ့နေ့တွေအများကြီးပဲ VOLUME volume down plus power volume down plus power နဲ့ရေးလို့ရတယ်။နောက်တစ်ခုကဝင်လို့ရတယ်ပေါ့နော် Facebook mode ကိုဘယ်လိုဝင်ရသလဲ volume down plus power နဲ့ဝင်လို့ရတယ်နောက်တစ်ခုအများကြီးရှိသေး ADB reboot ဘူးလို့တာရှိအောင်မယ်နောက်ထပ် ADB ဟော ADB ရနေမဟုတ်တော့ထားပါတော့တော့လောလောဆယ်တရားပဲဟုတ်ပြီဒီ Facebook mode ဝင်သွားပြီဆိုရင်ရိုက်ရမယ် command Facebook OEM ဆိုပြီးတော့ command ရိုက်လို့ရပြီအဲ့ဒီနောက်မှာဖွက်ထားတဲ့ OEM နောက်မှာဖွက်ထားတဲ့ command တွေကိုကျွန်တော်လိုက်ရှာမယ်ဟုတ်ပြီနော်အခုဒီမှာလဲ AT command ကြတော့ AT plus blah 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 ဆိုသူကကြတော့ဘယ်မုံမှာရေးရတာလဲဆိုကွက်ကွန်ဆိုရင်ကွက်ကွန်ဆိုရင်တော့ကျွန်တော်သိရယ်ကွက်ကွန်က modern ပေါ့ modern ပေါ့မှာရေးရတယ် modern ပေါ့ကဘာလဲဆိုတော့ device manager မှာဒီနားလေးမှာ m နဲ့စတဲ့ modern ဆိုတဲ့ဟာလေးလာပေါ်လိမ့်မယ်အဲ့ဒီ modern အဲ့ပုံမှာရေးရတဲ့ဟာလေးရေးရတဲ့ command လေးတခြား at command ကတခြားဘက်မှာသုံးလို့ရတယ်ဆိုရင်အာဘယ်မှာရနိုင်သေးလဲ mtk ဆိုရင် factory mode တို့နောက်တစ်ခုက meter mode တို့မှာရေးလို့ရနိုင်သေးတယ်ဟုတ်ပြီနော်စမ်းကြည့်ကြပေါ့ဘယ်ဟာနဲ့အဆင်ပြေမလဲလို့ okay ဟုတ်ပြီလောလောဆယ်ကကောက်ကွန်ဆိုရင် modern ပေါ့ mtk ဆိုရင် meterကျွန်တော်ပဲအတိအကျတော့ကျွန်တော်မသိဘူးကျွန်တော် MDK အတွက်မရေးဘူးပေါ့နော်ဟုတ်ပြီလောလောဆယ်ကအဲ့ဒီဟာအတွက် command ဘယ်လိုရှာမလဲလိုက်ရှာကြည့်အောင်အရင်ဆုံးရှာမယ်ဆိုကျွန်တော်နံပါတ်1လိုမဲ့ software တခုရှိတယ်နံပါတ်1လိုမဲ့ software ကဘာလဲဆိုတော့ string ဆိုတဲ့ software strings download string ဆိုတဲ့ software လေးလိုမဲ့တွားကြတော့ဟို adb.exe တို့ facebook.exe တို့လိုမျိုးပဲcommand software လေးပေါ့ download ဆိုလည်းကျွန်တော် download ရှိနေ py အားဒီမှာရပြီစစ်ဖြေလိုက်မယ် scr ဒီထဲဝင်လိုက်မယ် software နှစ်ခုတွေ့တယ်အပွား eul text file ဆိုတာဒါကတော့ဆိုင်ရပေါ့နော်
Saya find out general logic. I'm a string store EAC and string 64 or EAC will be not cushion. Go computer 32 bella 64 bella to check him. 64 by your string 64 domain 32 so what 32 domain. General has 64 original Dalio domain. Dalio, you know, copy good out. Right click, copy kume. They go on the channel. You put up my yaw no, but you'll let us do ADB.EAC or Facebook.EAC to Lumiway. Command it to our account. Command a console application, but console applications are the command at our account. I wrote to go to my so command copy to me. How we not hook up the Facebook OEM command the got phone yet pay partition and my data lay pay partition and my data lay so. Able look over it. Not a new name as well. EMMC apps boot look over it. To them at the Navare, MDG Mago, LK partition at the Mare. Quagonzo, able EMMC apps boot at him at the name. MDG Zoe, LK rematine, LK partition at the name. How we general found where to cool them at the Gia. Found where God, Jonasima Pashimle, so ye, Adima. Image we want to let the Odiganga so get tested. Got this image for guys image or remy say la say la me do ta ba ro ai de khu mdk shi le me mdk so ro thong sa dai ma lk bo mdk so yin a boot do emmc s boot do ma ba tu ye boot lo da lk ne la de le de kha ne de kaung ne la de a lo di the ma shi me adika ro a lwe song pyo ya ye boot lo da de ma ba de a boot ga naw pai so ba ne that la nai de le so abl so re android boot lo da so re com Fine at Halana. Abu EMMC S book, ABL, Android Bulloda, MTK Mazo, LK. Bulloda partition and machine. Bulloda ga ekuna bure Lua Bulloda. No, Aboa, I mean, I'm going to see secondary Bulloda, primary Bulloda, or she the Talidot Diconia. Lolo the D, Abu Gaya, or you utena, Android Bulloda, item apart. Ho, Bulloda Shajamle. Bulloda Shajamle, and I'm a bioga. Nakulo atome gome at the way general DM Quaco, Edigo manager of Benama Taina let the chat watch ya. Edigo manga Pema Taina so him. Eta Edigo man location at Pema Taile. Modern partition and Matin. Modern partition and Matin. Mode by a panamine lanele. Modern dot IMG surrender mene lanele. Nan. High level operating system so they count it la nai ne now to go mdg ma so md1 img la ma do md1 ba ne ma do mdg ma so tche jiao md1 img so they di count ne la nai ne da md1 img so mdg ma da modern partition no how we yin ma ti thin le aku ta ka de ma tha lai ba lk so da boot lo da so they partition ni ga Qualcomm CPU ma so A boot or EMMC S boot or now by a mean 64 bit day UEFI don't have a boot or a mother A boot ABL so we don't name it beyond worry A boot EMMC S boot ABL MDK ma so Qualcomm A yin Qualcomm MDK ma so LK a lo lame bo Ho a yin Qualcomm how ne so yin A boot or EMMC S boot so re name ne lame Qualcomm a mean ma so yin ABL so we Android boot loader so re name ne lame MDK so LK so re name ne lame Tika boot loader And name my Bulodagoma or a poor a mean name of Benet. Bulodaga, Dinaman, and Nelly, a jammy bureau, and Bulodaga, Tomushi, primary Bulodashi, secondary Bulodashi, now the Kuga, Kuna Bure, the Abuzo Bulodashi. Primary Buloda, Beremashi, the Digonga, CBU Remashi. Secondary Bulodaga, EMC Remashi, to your name, SPL 1, so we don't lie. SPL 1, 2, 3, 4, so we see in Shitade. Now the Kuga, you Buloda, Android Buloda, or Abulo Corre, ABL. Now by ammian phone ni ma ABL lo khare. Kuna secondary bootloader ga ammian phone ni ma XPL lo khare. Extensible bootloader. Hobi no secondary bootloader ga anei ma so SPL ammian ma so XPL. Yo yo Android bootloader jaro anei ma so ABL da mo EMMC S boot lo be ammian ma so ABL a da la de. Tu ra chain of transport bootloader a chang pyo chin tu define ne di A boot a chang no SPL boot SPL a chang secondary bootloader a chang pi lo jaro primary bootloader a chang a da de tkhu chin si pyo lo myaw a kong long a twae lai pyo ma ya ma pi lo bootloader a chang pyo lai pi so ra ne auk ka ka ne de boot recovery do tcha ka ne de ma ba de security de dm variety ba nya a kong long ne pa la lai me bo a lo tu khan ga ta ta tha lai paw lo lo de a chang pye ma ya ma di bootloader OEM command ne ya pya the ma shi le bootloader de ma shi le bootloader ga
ပါလဲဆိုတော့ A ဘူး EMFC S ဘူး ABL ဆိုတော့ NA မိုင်းဘူးလောက်တာတဲ့မှာပါတယ် MDK ဆို LK လို့ခေါ်တယ်ဟုတ်ပြီ AD command ကျတော့ပြန်มาရှိတယ်လေ AD command ဘယ်လိုလဲရလဲဆိုတော့ AD plus ဆိုပြီးတော့ရရတယ် F Facebook OEM command ကျတော့ Facebook ဆွေပါ OEM ဆွေပါပြီးတော့ရင်နောက်က bla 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 command တွေရရမယ် AD command ကျတော့လေ AD plus ဆိုပြီးတော့နောက်က command တွေရရမယ်ဘယ်မှာရိုက်ဖို့ကလဲကျွန်တော် MDK တွေ IMEI ရင်းရိုက်ဖို့တယ်ပြီးတော့ meter mode ကနေလဲ factory reset ချတာပါညာတော့လို့ရတယ် Samsung phone တွေအရင်တော့ FRB ကျတော့ phone ခေါ်တဲ့နေရာမှာကျွန်တော်ရိုက်ခဲ့တယ် Samsung FRB Samsung တွေကို factory reset ချခြင်းလဲဒီ command တွေနဲ့ရခြင်းရတယ်ဟုတ်ပြီဒါပုံသေးတော့မှတ်လို့မရအောင်တခြား partition တွေမှာထပ်ပြီးတော့ရှိသေးတယ်ဒီ partition ထဲမှာမပါတဲ့ command တွေလည်းရှိသေးတယ်။ဟုတ်ပြီတော့ဒါကကျွန်တော်ပုံမှန်တမယ်ရိုးကြဖွက်ထားတဲ့ command တွေကိုလိုက်ရှာတာ။ဟုတ်ပြီရှာကြည့်အောင်။ရိုက်ရမယ့် command ကပါလဲ။ဒီ command တွေကိုရှာဖို့ကျွန်တော်ခုနက partition တွေတော့သိပြီ။ဒီ partition တွေက command တွေကိုကျွန်တော်ဘယ်လိုဆွဲထုတ်မလဲ။ string.exe လေးကိုတုံးပြီးဘယ်လိုဆွဲထုတ်မလဲ။ကြည့်အောင်။အဲဒီမှာ string က64 bit မလို့ကျွန်တော် 64 bit ကို copy ကူးလိုက်မယ်။ကူးပြီးသွားရင်ခုနဒီ folder ထဲမှာ firmware ရှိတဲ့ folder ပေါ့နော်။ firmware ဆိုတာထက်ဒီ modern ad command ထုတ်ခြင်း modern partition ရှိတဲ့ထဲမှာဒါမှမဟုတ် facebook oem command ထုတ်ခြင်းလည်းဆိုဒီ lk ဆိုတဲ့ boot loader partition a boot အဲ့လို partition ရှိတဲ့ထဲမှာတွားပြီးတော့ paste လုပ်လိုက်မယ်အဲဒီမှာရောက်လာပြီပြီးတော့ဒီထက်မှာ command window ဖွင့်မယ် cmd.exe ရိုက်ရမယ့် command က string string 64.exe ပြီးတော့ရင်ကိုတည်ကျင်တဲ့ partition ကိုနှိပ်လိုက်မယ်တည်ကျင်တဲ့ partition ကိုရေးလိုက်မယ်ဆို lk.img ပေါ့ကျွန်တော်အခုလောလောဆယ်ပထမအဆုံး Facebook OEM command ကိုထုတ်ချင်တာမလို့ lk.img ဆိုပြီး bootloader partition ကိုရေးလိုက်တယ်ပြီးတော့ pipe ခံရမယ်ဒီ pipe ကဘာလဲဆိုတော့ဒီ backslash မဟုတ် forward slash မဟုတ်ဘူး backslash မဟုတ်ဘူးဘယ်ဟာ backslash ဘယ်ဟာ forward slash လဲမသိဘူးအဲ့နှစ်ခုကတစ်ခုက backslash တစ်ခုက forward slash ပဲအဲ့တော့ဘယ်ဘက်ဆောင်းတာလဲမဟုတ်ဘူးညာဘက်ဆောင်းတာလဲမဟုတ်ဘူးပြီးတော့ကျွန်တော်ဒီ exclamation mark လဲမဟုတ်ဘူးကျွန်တော်ရေးသွားတဲ့အကဒီဟာလေးအပေါ်တိုက်ရိုက်တောင်းတဲ့ဟာလေး L မဟုတ်ဘူးเนาะဒါ L L မဟုတ်ဘူး L အသေးလည်းမဟုတ် LG လည်းမဟုတ် IN သေးလည်းမဟုတ် ING လည်းမဟုတ်ကျွန်တော်ရိုက်သွားတာဒီဟာလေးအဲ့ဒါလေးကဘယ်မှာတွေ့လဲဆိုတော့ enter ရဲ့အပေါ်မှာရှိတယ် backspace ရဲ့အောက်မှာရှိတယ် enter နဲ့ backspace နဲ့ဂျားထဲမှာရှိတယ် keyboard မှာဆိုအဲ့ဒါကို shift နဲ့တွဲနှိပ်ရတယ် enter နဲ့ backspace နဲ့နှစ်ခုဂျားထဲကခက်လို့ကို shift ဖိပြီးတွဲနှိပ်လိုက်ဒီလို pipe ဆိုတဲ့သင်္ကေတရတယ်ဒီသင်္ကေတနာမည်မှတ်ထားပါ pipe ဘာအနေနဲ့သုံးလဲ command နှစ်ကြောင်းဆက်ရင်သုံးတယ်command နှစ်ကြောင်းဆက်ရင်သုံးတယ်ဟုတ်ပြီเนาะအဲ့တော့ pipe ရေးမယ် pipe ပြီးသွားရင်နောက်တစ်ခုက find string findstr find string ဒီဟောင်းဒီဘက်ကိုဆောင်းတဲ့မြင်းကြောင်းလေးရယ် i ရယ်ပြီးတော့ကျွန်တော်သိကျင်တဲ့ command ရေးလိုက်ရအောင်မယ် oem oem ဆိုတဲ့စကလုံးပါတဲ့စာကြောင်းတွေငါ့ကိုပြလို့အဓိပ္ပာယ်ရှိတယ် lk.img ထဲမှာရှိတယ် oem လို့ရေးထားတဲ့စာကြောင်းတွေငါ့ကိုပြပေးဆိုတဲ့အဓိပ္ပာယ်ရှိတယ်ကျွန်တော် enter နှိပ်လိုက်မယ်အပိုင်းထွက်လာလဲဆိုတော့ဒီမှာ OEM P2U တွေ OEM reboot recovery OEM off mode charge ဒီကောင်က off mode charge ဆိုတာကခုနကချခြင်းပုံမှာ port တစ်ခုခုသိအောင်လုပ်တဲ့ command OEM key OEM LKS OEM unlock OEM block OEM SCB status OEM ဘာညာတရကပေါ့ USB 2 jtag အမှ jtag နဲ့တောင် jtag တောင်ဆွဲလို့ရတယ်ပေါ့တွေ့လား ultra flash enable WDSD AVB key ဒါလေးကျတော့ကျွန်တော်လည်းမသိတော့ဘူးเนาะအောက်ကဟာတွေကကျတော့မပါတော့ဘူးဒီပေါ်ကဟာလေးပဲဒီမှာ OEM command data ဆိုထွက်လာပြီဒါတခုတစ်ခုစမ်းကြည့်လို့ရတယ်အလုပ်ဖြစ်ချင်းလည်းဖြစ်လည်းမဖြစ်ချင်းလည်းမဖြစ်ဘူးဘာတော့သုံးတာလဲကျွန်တော်မသိဘူးသိကျင်တော့စမ်းကြည့်လိုက်တော့ okay เนาะဒါက OEM command တွေကိုလိုက်ရှာတယ်နီး OEM command မဟုတ်ဘဲနဲ့အခု AD command တွေကိုရှာခြင်းနဲ့ဆိုရင်လည်းအပေါ်ကအတိုင်းပဲတပုံစံနဲ့ပဲ strings 64.exe ဆိုပြီးတော့ string command ကိုလမ်းခေါ်လိုက်မယ်ပြီးတော့ရင်AD command ဘယ်ထဲမှာရှိလဲ modern 1 modern partition ထဲမှာရှိလို့ md1.img.img ဆိုပြီးတော့ဒီကောင် md1.img.img ဆိုတော့ modern partition နာမည်ရေးမယ်ပြီးတော့ space bar ရေးပြီးတော့ pipe ရေးမယ်ပြီးတော့ find string ရေးမယ်ပြီးတော့ဒီမြင်းဆောင်လေးရေးမယ် i လို့ရေးမယ်သူကကြတော့ဘာလဲလို့ AD plus ဆိုလိုတာကဒီ md1.md1.img.img ဆိုတဲ့ partition ထဲက AD plus ဆိုတဲ့စာတွေငါ့ကိုပြပေးလို့အဓိပ္ပာယ်ရှိတယ်။ Okay เนาะကျွန်တော် enter နှိပ်လိုက်မယ်။သူကနည်းနည်းများတယ်ဆိုတော့ခဏလေးစောင့်3 second 1 2 Okay 3 second ဆိုပေါ်လာပြီ။ဒီမှာခင်ဗျားတို့ရပ်လို့ရတဲ့ AD command တွေအများကြီးထွက်လာလိမ့်မယ်။ AD plus C G A T T T ညီများချင်းဘာညာ question mark ရောဒါတွေတစ်ခုပြီးတစ်ခုရိုက်ကြည့်လို့ရတယ်။ဟူးအဲပြီးပြီထင်တယ်။ဒီမှာ
အဆက်လေးသွားနေတော့ဆိုဒါအလုံးလုံးနေတော့မှရှိတယ်မပြီးသေးဘူးเนาะပြီးသွားပြီဆိုရင်ရှေ့ကသူရဲ့ directory လမ်းကြောင်းလေးပြန်ပေါ်လာလိမ့်မယ်ကျွန်တော် command ရိုက်ဆရာနေရာလေးပြန်ပေါ်လာလိမ့်မယ်ဒါအလုံးလုံးနေတော့မှရှိတယ်ခဏလေးစောင့်ကြည့်လိုက်ပါဦးအဲဒါဆိုပြီးသွားပြီဗောဒီလိုလေးပြန်ပေါ်လာပြီဆိုပြီးသွားပြီဘာ command တွေရိုက်လို့ရလဲကျွန်တော်အပေါ်မှာတော့ကြည့်အောင်အများကြီးပဲเนาะတော်တော်တော့များပဲဘာတွေမှလည်းမသိဘူးဟိုဘီဒီယိုဟာအာ80 plus person လေးအဲဆို AP plus EPOF 80 plus CMG 80 plus CNME I 80 plus ICC ID 80 plus ပါညာ EGMC EGMC EITRS percent D ဒါတွေအကုန်လုံးတစ်ခုပြီးတစ်ခုရိုက်ကြည့်လို့ရတယ်ကျွန်တော်အရင်ဆုံးတစ်ခုလောက်ကိုသွားကြည့်ကြအောင်တကယ်အလုတ်ကောဟုတ်လားမဟုတ်လားသွားကြည့်ကြအောင်နော် 80 plus CGS ဆိုတဲ့ဒီ command လေးရှင်းရှင်းလင်းလင်းလေးကိုကျွန်တော်သွားကြည့်ကြည့်မယ်ဒါလေးကို copy ကူးလိုက်မယ်ကူးပြီးသွားရင် Chrome မှာအဲ့ဒီ command ရှိလားမရှိလားသွားကြည့်အောင်80 plus CGS ဆိုတော့ request product serial number identification ဒီ command ကိုရိုက်လိုက်ရင်ဖုန်းရဲ့ product number ထွက်လာမယ်ပေါ့အဲဒါရှင်းပါတယ်80 plus CGS command ပေါ့သူရဲ့ဘာထွက်လာမလဲ IMEI ဟော IMEI ထွက်လာမှာ this command read down IMEI international mobile station equipment identify ဆိုတော့ identity ဆိုတော့ IMEI ထွက်လာမှာပေါ့80 plus CGS ဆိုတော့ IMEI ထွက်လာမယ်အော်ဒီလိုမျိုးလေးတစ်ချက်လေးကြည့်လိုက်တာနဲ့ကျွန်တော်နည်းနည်းသိသွားပြီဗျာတခြားဟာတွေလည်းရှိသေးရဲ့ right wr ဆိုတော့ right လာပါလားတော့မသိဘူးတော့ထားပါတော့ cnmi တခြားဟာတွေအများကြီးရှိသေးတာကိုယ့်ဟာနဲ့ကိုယ်ဆက်ပြီးတော့လေ့လာကြည့်လိုက်တော့စမ်းကြည့်လိုက်တော့ဟုတ်ပြီနော်ကျွန်တော်တို့ကဒါကအသေးစိတ်တွေပါတော့မသွားတော့ဘူးကိုယ့်ဟာကိုယ်သိချင်းကိုယ့်ကိုယ်ဆက်ပြီးတော့စမ်းကြည့်ပါကျွန်တော်လမ်းစာလေးတွေချပြပေးခဲ့တယ်အခုဒီနေ့ဆိုရင်ဒီနေ့သင်ခန်းစာကပါလေကျွန်တော်ရမ်းရမယ့် comment လေးတစ်ချက်ပြောပေးလိုက်အောင်နော်ရမ်းရမယ့် comment က string ဟုတ်ပါလေI'll do file header command OEM command ဆိုရင် SDR SDRNG strings .exe ပြီးတော့သူကဘယ်ထဲမှာရှိတာလဲ a boot ပဲကျွန်တော်အကြမ်းပြေးလိုက်မယ်เนาะ a boot .mpn ပြီးတော့ .img ဒီနေရာမှာ a.img ဖြစ်ခြင်းဖြစ်မယ် lk.img ဖြစ်ခြင်းဖြစ်မယ်ဒါမှမဟုတ်သူ့အပေါ်မှာရေးထားတဲ့ emfcs.img ဖြစ်ခြင်းဖြစ်မယ်နောက်ပိုင်းအမြင့်ဖုန်းတွေအတွက်ဆို abl.img abl.mbn အကောင်ဖြစ်ခြင်းဖြစ်မယ် okay เนาะပြီးတော့ရင် pipe integer ရေးမယ်ပြီးရင် find string ဒီမြင်းကောင်းလေးရဲ့ i ရဲ့ပြီးတော့ oem command သိကြတာမလို့ oem လို့ရေးမယ်ဒါက oem command ရှာတဲ့နီးဟုတ်ရမှာပဲ ਨੇ 80 command 80 command ဆိုဘယ်လိုရှာမှာလဲ80 command ဆိုရင်လဲ string ပဲဟာဒါပါဖြစ်လို့ e ဖြစ်နေတာဟာနောက်ခုဖြစ်သွားတယ် okay string strings.exe သူကကြတော့ AD command ဖြစ်တဲ့အတွက် modern.img ကျွန်တော် modern လို့ပဲအတွက်ဒီကိုကြီးလိုက်မယ် modern လို့မြင်လိုက်တာနဲ့ဒါ non hello ဆိုတော့ non high level operating system img ဆိုတဲ့ဒီကောင်လေးဖြစ်ခြင်းဖြစ်မယ်ပြီးတော့ဒီ modern ကပြတ်ပြစ်လို့မရဘူးဒီလားဖုန်းထဲမှာသူက modern က modern sd1 2ကဖြတ်ပြစ်လို့ရတယ်ဒါပေမဲ့ modern ကဖြတ်လို့မရအောင်မားဖြတ်လို့လည်းမရအောင်မားဖြတ်ရင် local legend လည်းမယ် screen ပြခြင်းပြမယ် power မတက်ဘူးဖြစ်ခြင်းဖြစ်မယ်သိခြင်းသိမယ်သုံးခုပဲလုံးဝတော့ကောင်းကောင်းမွန်မွန်ဖြစ်လာမှာမဟုတ် modern ကိုဖြတ်လိုက်ဟုတ်ပြီနော်ပြီးတော့ find string find find string ရင်းဆောင် find သွားတော့80 plus ဆိုပြီးတော့ရှာမယ်သူရဲ့ comment အစက80 plus မဟုတ်ဟုတ်ပြီနော်ဒီ comment ရိုက်လိုက်တာနဲ့80 command တွေထွက်လာလိမ့်မယ်ဘယ်မောက်ကနေရေးရမှာလဲ MDK ဆို meter mode တို့ဘာတို့ကနေရေးလို့ရတယ်အဲနောက်တစ်ခုက qualcomm ဆိုရင် modem port ပေါ့ modem port ကဘယ်လိုဖွင့်ရလဲဆိုတော့ဟို Samsung နေဆိုရင် Samsung ဆိုရင်ဒါရဲ့ back ကနေတော့ဖွင့်လို့ရတယ်အဲ Huawei ဆိုရင်26669ကနေတော့ပြီးဖွင့်လို့ရတယ်အဲ့လိုမျိုးတစ်ခုခု modem port ဖွင့်တဲ့ကနေတော့ရေးလို့ရတယ် okay ဟုတ်ပြီဘာအတွက်သုံးလို့ရလဲဘာအတွက်သုံးလို့ရလဲဆိုရင်သိချင်တော့ကိုယ့်အနေကိုစမ်းကြည့်လိုက်ပါတော့
คเนาะอารมณ์เอ้เจตุดมาเร่น้าวเลยขณะขณะลาจีบ้าคุณเลยขณะขณะลาจีบ้าจีบีได้เลยเปลี่ยนจีบ้าไม่จีอาเดินเลยเปลี่ยนจีบ้าจะน้องชั้นเลยมาเลยทุกคู่ทุกคู่ไล่ชาจีบ้าน้องทุกคู่ว่าตีเจน่าชิ่งเลยเอามาก็มาเลยชี้แกบ้าอารมณ์เจตุดมาเร่